ธรรมวิหารตยาสักขามตจันด้วยโยคีเมียอัตถะกูပြောပြတဲ့အထဲမှာฉันตาสีมุนีลันตะคุโซเรอะตวยလောကမှာပြောကြတဲ့စိတ်ပညာရှင်ဆရာတွေက How to live happily in daily lifeအနည်းငယ်ဘဝအแทမှာကိုချမ်းသာအောင်မလုပ်နေကြမလဲဆိုတော့သင်ကြားမှုတွေပေါ့နော်အဲ့ဒါတွေပြောကြတယ်ဒီသူတို့နီးသူတို့ဟန်နေပေါ့အာဒီသာသနာနီးနဲ့ပြောရမယ်ဆိုတော့ဒီဧကယနောပေါ့နော် The only way ပေါ့ဧကယနောအယံဘိက္ခဝေမကောဆိုတဲ့အတိုင်းပဲတတိပဋ္ဌာနတတိနဲ့ပညာလမ်းပေါ့အဲ့ဒီတတိပညာလမ်းကိုမသိကြတဲ့အခါမှာလူတွေကလောဘနဲ့သာအိတ်ကြတာမပ္ပပိဋ္ဌာနီတဲ့အိတ်တဲ့အခါမှာလောဘတွေတွေးပြီးတော့နိုးလာတဲ့အခါကျတော့လောဘအရှိန်နေနဲ့သွားတော့လဲအလုတ်သွားတော့လဲလောဘတွေနဲ့အဲ့လိုနေကြတာပိဋ္ဌာနီနီတွေနဲ့ပဲညာကြရေပေါ့ဒေါသနဲ့သာအိတ်ချတာမှတ်ပါငရဲနီးဒေါသနဲ့အိတ်တယ်တယောက်တယောက်ကိုမချေနဲ့အလိုမချက်မချေမချမ်းဖြစ်ပြီးတော့အိတ်နိုးလာတဲ့အခါကျလဲဒေါသအရှိန်တွေနဲ့သွားတော့သွားအလုတ်သွားတော့လဲဒေါသတွေနဲ့အဲ့ဒီလိုလောဘဒေါသမောဟမာနတွေနဲ့အိတ်ပြီးတော့အဲ့ဒီကိလေသာတွေနဲ့လှုပ်ရှားနေတာဒီမနုဿတို့ရဲ့ဝိဟာရနေခြင်းမဟုတ်ဘူးဘာလတို့ရဲ့ဝိဟာရီဘာလဝိဟာရီပေါ့ဒါကျင်တို့ဘယ်လိုနေကြမလဲနေနီးတွေတော့ဖျားပေးထားတဲ့အချင်းချင်းနေနီးကဘာလဝိဟာရီကိုရှောင်ပြီးတော့ဗြဟ္မဝိဟာရီပြမစုတရားနဲ့နေမယ်အရိယဝိဟာရီဓမ္မဝိဟာရီတရားတွေကျင့်သုံးတရားတွေဆောင်ပြီးတော့နေမယ်အရိယတွေလိုမျိုးဒီအရိယတရားတွေနဲ့နေသွားမယ်ဆိုရင်တော့တကယ်ချမ်းသာတယ်ပေါ့အဲ့ဒီနေကိုမသိကြတော့လောဘထိုးကနေကြတာသေချာစင်းရဲ့ဤလောဘတွေထိုးပြီးတော့ဒေါသတွေထိုးပြီးတော့နေကြတာမဟုတ်လို့ဆင်းရဲကြတာပေါ့နော်ဒါဆိုရင်ဖျားပေးတဲ့နေကိုတို့လက်ဆုပ်လက်ကင်အယရှုမယ်ဆိုရင်တော့တတိပဋ္ဌာန်လမ်းကြောင်းပဲသွားပြီးတော့တတိနဲ့ပညာပေါ့တတိမှတ်လိုက်တိုင်းမှတ်လိုက်တိုင်းပညာဆိုတဲ့အမှန်တရားဖြစ်ခြင်းပြည့်ခြင်းကိုသိနေမယ်သိပြီးတော့အစွဲတမှုရိယာတွေကိုစွန့်နေမယ်တချို့ကမေးကြတယ်ပေါ့တရားရှုတော့ဘာရလဲဆိုတော့တရားရှုတော့တရားသိတာပေါ့ဒုက္ခတွေပို့သိလာမယ်ဒုက္ခတွေပို့သိလာတော့အစွဲတမှုရိယာတွေပို့ပြီးတော့စွန့်နိုင်လာမယ်အစွဲတမှုရိယာတွေပို့ပြီးတော့စွန့်နိုင်လာလေလေငြိမ်းအေးမှုပို့ရလာနေလေသာစဉ်တို့တတိပညာနဲ့ဝိပဿနာရှုလိုက်တော့မောဟလျော့လာတယ်မောဟလျော့ကတတိပညာနေပါချမ်းသာဤတဲ့တတိပညာနဲ့မှတ်သိပြီးတော့နေတော့မောဟတွေလျော့မောဟတွေလျော့လာတဲ့အခါစိတ်ထဲမှာပေါ်ပါပြီးတော့ချမ်းသာလာမယ်လောဘလျော့ကရောက်ရဲလာနေပါချမ်းသာဤတတိပညာမြဲနေတဲ့အခါကျတော့တဲ့လောဘစိတ်တွေတက်လာမယ်အဲ့ဒီလောဘတွေကိုဒီလောဘတွေဟာဖြစ်ပျက်နေတဲ့အတွက်ကြောင့်အနိစ္စဒုက္ခအနတ္တငါဟာမဟုတ်ဘူးလို့အဲ့ဒီလောဘတွေလျှော့လိုက်တာနဲ့ရောက်ရဲမှုတန်တုဋ္ဌိဆိုတဲ့တရားဝင်လာတဲ့အတွက်ကြောင့်စိတ်ထဲမှာအလိုလိုပျော်ရွှင်ချမ်းသာလာမယ်သောတာလျှော့ကထမေတ္တာနေပါချမ်းသာဤတဲ့သောတာဖြစ်လာတဲ့အခါမှာလည်းပဲတတိပညာလေးနဲ့မှတ်လိုက်ပြီးတော့သောတာလေးလျော့သွားတာနဲ့မေတ္တာဆိုတာဖြစ်လာတဲ့အခါ
တကယ်ချမ်းသာမှုကြလာတယ်။မာနလျှော့ကကာရဝတ္ထနေပါချမ်းသာ၏။အဲ့ဒီမာနကိုလည်းတတိပညာလေးနဲ့လျှော့ပြီးဗုဒ္ဓအပေါ်မှာလည်းကာရဝတ္ထနိုင်လာမယ်မိဘအပေါ်မှာလည်းကာရဝတ္ထနိုင်လာမယ်လောကကြီးကိုယ့်ထက်ကြီးတဲ့သူတွေပေါ်မှာလည်းကာရဝထမ်းနိုင်တဲ့အတွက်ကြောင့်စိတ်လက်ဖို့ပါပြီးတော့ချမ်းသာလာမယ်ဒိဋ္ဌိပေကမဲ့တမ္မာနေပါချမ်းသာဤမိစ္ဆာဒိဋ္ဌိကိုပဲပြီးတော့တမ္မာဒိဋ္ဌိအမြင်မှန်တဲ့သူနေသွားမယ်ဆိုရင်တော့ဒါချမ်းသာတဲ့လမ်းကြောင်းမှန်ဖြစ်လို့ဒါချမ်းသာစေတယ်ဝိသိကိစ္စပေကပုတ္တတာနေပါချမ်းသာဤအမှန်တရားကိုတတိပညာနဲ့မှတ်သိတိုင်းမှတ်သိလိုက်တိုင်းတန်တရားတွေကွာပြီးတော့တရားပူလာတဲ့အတွက်ချမ်းသာလာတယ်တဲ့ရာဂပေကအတုပါရှုပါချမ်းသာ၏တဲ့တတိပညာနဲ့ကိုယ့်ရဲ့ရာဂကိုလျှော့လိုက်တဲ့ခါမှာအတုပါဘာဝနာတွေပေါ်လို့ရာဂတွေတဖြည်းဖြည်းငြိမ့်လာတဲ့အခါချမ်းသာတယ်ပေါ့မနာလိုပေကမုဒိတာနေပါချမ်းသာ၏တဲ့မနာလိုတဲ့စိတ်တွေကိုလည်းတတိပညာနဲ့ရှုအဲ့ဒီမနာလိုတဲ့စိတ်တွေရော့ကျသွားတာနဲ့မုဒိတာဆိုတဲ့ဝမ်းမြောက်တဲ့စိတ်တွေပူလာတဲ့အခါချမ်းသာတယ်ပေါ့ဝန္တုပေကဝေမျှကနေပါချမ်းသာ၏တဲ့မေဆရိယဆိုတဲ့ဝန္တုရဲ့စိတ်တွေကိုတို့ဝိပဿနာနဲ့ထိန်လျှော့လိုက်တဲ့အခါမှာဝေမျှနိုင်တဲ့စိတ်ပေါ့ကိုယ်မှရှိတဲ့ဟာတွေများလဲချမ်းသာအောင်ဝေမျှပေးတဲ့စိတ်ပေါ်လာတာနဲ့ကိုတကယ်ချမ်းသာဖို့ကောင်းနေပြီအဲ့ဒါကြောင့် how to live happily in daily life ကိုယ့်ရဲ့ဘဝမှာချမ်းသာအောင်ဘယ်လိုနေရမလဲဆိုတော့ဒီတတိပညာနဲ့မှတ်ပြီးတော့မောဟတွေရှော့ဒေါသတွေမာနတွေအဲ့တမေစရိယဒိဋ္ဌိမိဝိသိကိစ္စအဲ့ဒီကိလေသာတရားတွေလျှော့ပြီးတော့နေသွားနေနိုင်ရင်တော့ဒီနည်းနဲ့တတိပညာနည်းနဲ့ဝိပဿနာနည်းနဲ့ကိုယ့်ရဲ့နေစဉ်ဘဝမှာချမ်းသာအောင်အလုံးနေနိုင်ကြပါစေ။